မတူ4 off ဖြစ်သွားပြီเนาะကျွန်တော် live stream နောက်ကြပါအားလုံးတောင်းပန်ပါတယ်မဖုံးပြောနေလို့ဗျဟယ်လိုမတူ4 off မတ် 5 off ဖြစ်သွားပြီเนาะတောင်းချက်တော့တမတ်ပြန်တာပါပါပြီဖဲစင်းလေးဖဲစင်းလေးကိုဘိုးကြီးဖဲစင်းလေးလောကမလေးရရင်ပြမယ်နော်ဖိုးစစ်ပါโซโลเฮ้เฮ้เซเว่นโซวะเฮ้โမအိတ်ဖိုးဖြစ်သွားပြီနော်ကွင်းချင်းတော့ပါပြီအောင်လေးရနားဝိုက်လားဆိုတော့အဲ့တော့တေချာမသိပြမနားပါဘူးပြနော်ကျွန်တော်တည်တလို့တော့မဲ94ပါမဲ104ဖြစ်သွားပြီနော်ဟုတ်ရောဒီကကိုမင်းရလို့ချက်ချင်းထည့်ရတယ်။အဲ့ဒါကြီးကိုရှင်းနေတယ်။ဘာလို့ဒီမှာလဲတော့မင်းရလို့ပေါ်ပြတယ်။အဲ့ဒါကိုဘယ်လိုလုပ်လဲ။ဖက်လောင်းဘယ်လိုလုပ်လဲ။ဘယ်လိုလုပ်လဲ။မ11 4ပါ4 11ပါ4 11ပါကိုမိုးထိုက်တာရန်ကုန်မှာပါနော်5 11ပါ
那边嘛，不得江南不要别的地方的，地方有那不得地方的。我们先交不了，对对对。哈哈哈哈哈。11点吗？
11တက်မှာနော်အမှတ်ကတော့တမက်ပဲကွာမှုရှိရပါနော်ကျောင်းဆရာတော့ကတော့တမက်အသားနဲ့ဦးဆောင်နေတာဖြစ်ပါတယ်ဆာဗစ်ချိန်ပါအလဲပန်အော်ဖြစ်သွားပြန်နော်အောင်ဝဲတော့ပိုက်မချော်ဘူးပြန်နော်ဘောပိုင်းတစ်ချက်ပိုက်မချော်ခဲ့ဘူးပြအော်နေဝင်အော်ပါဟေးဟေးဒီအလဲပန်ဖြစ်သွားပြန်နော်ဂျိတ်ဂျိတ်ဟောနေဘာကြီးဘယ်ဖြစ်ပြန်ပြီလဲဟုတ်တယ်ဘယ်လိုသွားရလဲနော်ဘာကြီးဘာကြီးဘာလို့ကိုပြေကိုပြောက်ပြီชินีบาวุ้ยอ่ะนี่ญาอ๋อเมียวอะเลเว่นป่วยมาเลเว่นป่วยมาเนาะป่วยเลเว่นป่วยเลเว่นมาอะเลเว่นป่วยซาบิเฉยมาဒီလေပဲနော်အဲ့ဒါဟိုလိုပုံပေါ်နေတာဟုတ်လားဟဲ့ပတ်ကျလိုက်ရနော်ဟုတ်တယ်ကိုဒါပေမဲ့ရှင်းလို့ရအလုံးနဲ့နော်နောက်သမားကြီးကSorry ပါနော်ရှင်းတဲ့နေရာမလို့ပတ်သက်ရှင်းအောင်ပါဘုန်းနေဝါဒတော်နေမှာပါဟေးယူစင်းတာကွာဟုတ်ဒီတိုင်းတော့ဟေးကြားတယ်ကွာဟုတ်ပါတော်ရဲ့စားနေမရင်းမနဲ့တော်ရဲ့မက်ပွိုင်းဟုတ်ပါအဲ့ပါအောင်ပါဟုတ်ပါဘယ်လိုလဲဟာရေးဆက်လိုက်တာဟာရေးဆက်လိုက်တာ
哎，我嘛辛苦了呢。没来，我辛苦呢。哎，现在比如阿比的孙呢，来，哎，谢林呢，阿比都要来。我那现在来跟说了，我那爸的孙呢，现在比嘛，跟阿比的来呢，我也接了，谁家用接来嘞？我那爸的女的呢，我爸的女的，我们带着嘛，我身边都收了要来，前面呢，那是林哪一个呢？啊，今天我见过嘛呢，少年吧，明天我等着给我请过去吧，来个。哎，加油！哎，大家出来要来，俺们请过来，来，大家要来，今天啊，我们了。哦，你这里好给吧呢，江西沙尾包，五尾包那边呢。我就来欧巴。OK 吧，国家大叔，那节奏明天嘛来着？卖完了吧？啊，买了百把万，地米又跑完了，那你要省点钱嘛 ？OK 吧，完，再麻烦了。啊，买也得钱了，味道比较，然后椒苗了，啊，等下了，这买这多吧，喏，买，对，再嘛。俺俺是，俺们哪里去了 ？OK， 加油，明老表。OK， 我等你阿贝罗亚吧，来交易。好，干嘛呢？阿妈耶，那今天我白吃多少了个呢？哎，家里有多少嘞？喏，欧三三的呢，毛的偏欧来一个。我刚去到外头，俺们有着找找着不着老米多一个喏。哎，姑娘，白衣过来了喏，俺们挂好木哎，咱们今天来拿皮了。好，我心里有，关我心里有喏，找一个俺们关偏要外一个。买，你收那玩意儿呢？上俺买，上俺那江苗那个南阳西多了，皮包嘞。阿伯嘞，我在那先，要钱的呢，我接住阿娘一点嘛，喏。然后嘞，来包的，十包的皮我们来说，十来阿伯家玩喏。OK 吧，光苗皮喏，对，接住娘一点嘛，喏，不太过敏了吧？好的，过些米对喏，小江包的包呀。这一张定量乳品的呢。